ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မထထိုင်ရအောင်ပါ။ပထမဆုံးအနေနဲ့ရွေးကောက်ပွဲမှာအနိုင်ရခဲ့ကြောင်းအစ္စရေးဝင်ကြီးချုပ်နေတန်ယာဟုကြွေးကြော်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရွေးကောက်ပွဲမှာအနိုင်ရခဲ့ပြီလို့အစ္စရေးသမ္မတဘင်ဂျမင်နေတန်ယာဟုကကြွေးကြော်လိုက်ပါတယ်။မတ်လ2ရက်ရွေးကောက်ပွဲကမဲအများစုကိုရွေတွက်ပြီးတဲ့အချိန်မှာနေတန်ယာဟုရဲ့လီဂယ်ပါတီကအမတ်နေရာ36ခုဒါမှမဟုတ်38ခုလောက်ရရှိမယ်လို့ကန့်မှန်းရပါတယ်။အဓိကအတိုက်ခံခေါင်းဆောင်ဘန်နီဂန့်နဲ့ဘလူးအန်ဝိုက်မဟာမိတ်အင်အားစုကတော့အမတ်နေရာ32ခုနဲ့34ခုကြားရနိုင်ပွဲရှိနေပါတယ်။ဒါပေမဲ့အဓိကနိုင်ငံရေးအင်အားစုနှစ်ခုစလုံးဟာအမတ်နေရာ120တက်မှတ်ထားတဲ့လွှတ်တော်ကိုကြီးစိုးဖို့တောင်ပြိုကမ်းပြိုရလတ်မျိုးနဲ့အနိုင်မရခဲ့ကြပါဘူး။ဒါကြောင့်ညမောင်းအစိုးရအသစ်ဖွဲ့စည်းနိုင်ဖို့မဟာမိတ်ပါတီရဲ့အထောက်အပံ့ကိုအတိအသီးလိုအပ်ကြအောင်မှာပါ။အစ္စရေးဟာတနည်းမပြေခင်ကာလအတွင်းတတိယအကြိမ်မြောက်ရွေးကောက်ပွဲချင်းပါခဲ့ရတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကလည်းရလတ်မပြတ်သားခဲ့သလိုတက်မှတ်ကာလတွေအတွင်းမှာအစိုးရမဖွဲ့နိုင်ခဲ့လို့နောက်တစ်ချိန်ရွေးကောက်ပွဲတွေထပ်လုပ်နေခဲ့ရတာပါ။မဲရီတွတ်မှုကနဦးကိန်းကနန်းနေအရလီကော့ပါတီဟာဘလူးအန်ဝိုက်ထက်အမတ်နေရာ5ခုလောက်အသာစီးပိုရနိုင်မယ်လို့လေ့လာသူတွေကသုံးသပ်ကြပါတယ်။လက်ရှိခမန်းချက်တွေတာမှန်ကန်ရင်လီကွတ်နဲ့လာရောက်ပူပေါင်းမဲ့လက်ရာရင်နိုင်ငံရေးပါတီတွေအားလုံးပေါင်းရင်အမတ်နေရာ59ခုဒါမှမဟုတ်60လောက်ရရှိနိုင်ဖို့ရှိနေပါတယ်။ဒါဆိုရင်အစိုးရဖွဲ့နိုင်တဲ့အတိုင်းအတာထိရောက်ဖို့နောက်ထပ်အမတ်နေရာတစ်ခုစာနှစ်ခုစာလောက်ပဲလိုတော့မယ်တဘောပါ။နေတန်ယာဟုကသူဟာရွေးကောက်ပွဲမှာအနိုင်ရခဲ့ပြီလို့ယုံကြည်ကြောင်းကြွေးကြော်ခဲ့ပေမဲ့တရားဝင်မဲရလက်တွေထွက်ပေါ်တဲ့အထိစိတ်ရှိရှိနဲ့စောင့်ကြဖို့ထောက်ခံအားပေးသူတွေကိုတိုက်တွန်းထားပါရယ်။နေတန်ယာဟုကသူဟာလီကွတ်နဲ့မဟာမိတ်ပါတီတွေကိုဦးဆောင်ပြီးတော့တောင်တင်းအားကောင်းတဲ့အစိုးရတရက်ကိုဖွဲ့စည်းသွားမယ်လို့လည်းပြောကြားထားပါရယ်။ဆက်လက်ပြီးတော့ဝူဟန်မှာအရေးပေါ်တိစောက်ခဲ့တဲ့ဆေးရုံတွေစတင်ပိတ်သိမ်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံကဗိုင်းရပicူးစက်မှုတွေအစပြုခဲ့ရာဝူဟန်မြို့မှာအရေးပေါ်တိစောက်ခဲ့တဲ့ဆေးရုံတွေကိုစတင်ပိတ်သိမ်းနေပြီလို့သိရပါဗျ။ဗိုင်းရပicူးစက်နှုန်းအမြင့်ဆုံးကာလတွေမှာလူနာတွေကိုလက်ခံကူတာပေးဖို့အတွက်ဝူဟန်မှာဆေးရုံတစ်တီတိစောက်ခဲ့တယ်လို့အာကစားရုံတွေနဲ့အများပိုင်အဆောက်အုံတချို့ကလည်းဆေးရုံအဖြစ်နဲ့ပြောင်းလဲအသုံးပြုခဲ့ရပါဗျ။အခုတော့တရုတ်မှာဗိုင်းရပicူးစက်မှုနှုန်းတရရိပ်ကျဆင်းလာပြီးတော့ဆေးရုံတက်ရတဲ့လူနာတွေကလည်းနည်းလာတဲ့အတွက်အရေးပေါ်ဖွင့်လှစ်ခဲ့တဲ့ဆေးရုံ16ခုကိုတဆင့်ချင်းစီပြန်လဲပိတ်သိမ်းတော့မယ်လို့ CCTV သတင်းဌာနကဖော်ပြသွားပါတယ်။ဝူဟန်မြို့တီရှိယာဟူပေပြည်နယ်ဟာ COVID-19 ကိုရိုနာဗိုင်းရပ်စ်ကြောင့်အသေးပြောင်းနှုန်းအမြင့်ဆုံးနေရာဖြစ်ခဲ့ပေမဲ့အခုတော့နေ့လိုက်တိုးပွားလာတဲ့ကူးစက်မှုနဲ့သေဆုံးနှုန်းတွေကအကြဘက်ကိုဦးတည်လာနေပြီဖြစ်ပါတယ်။ဒါပေမဲ့ဟူပေပြည်နယ်အပါအဝင်တရုတ်တနိုင်ငံလုံးမှာဗိုင်းရပ်အန္တရာယ်နဲ့ပတ်သက်လို့အနိုးကြားဆုံးအဆင့်မျိုးထိတက်လှန်ထားစေပါ။ပြီးခဲ့တဲ့နှစ်ကုန်ပိုင်းကလင်းလင်းမြန်းမြန်းစတင်ပြန့်နှံ့လာတဲ့ဗိုင်းရပ်ကြောင့်တရုတ်နိုင်ငံမှာလူပေါင်း8000ကျော်ကူးစက်ခံခဲ့ရပြီးတော့2900ကျော်သေဆုံးခဲ့ပါတယ်။အခုတော့တရုတ်မှာဗိုင်းရပ်ကူးစက်နှုန်းကျဆင်းနေပြီဖြစ်ပေမဲ့တရုတ်ပြည်ပနိုင်ငံအချို့မှာတော့ကူးစက်မှုအသစ်တွေမြင်းမြန်းဆက်ဆက်နဲ့တိုးပွားလာနေတာကိုတွေ့ရပါတယ်။အချင်းဒီအစိုးဆုံးကတော့တောင်ကိုရီးယား၊အီရန်၊အီတလီသုံးနိုင်ငံဖြစ်ပြီးတော့ရောဂါကူးစက်မှုထိန်းချုပ်ရေးအရေးပေါ်အခြေအနေတွေထုတ်ပြန်ပြီးတော့ကင်တွယ်နေရဆဲဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ဒုံးကျည်စမ်းသပ်မှုကိုကိုရိုင်းကြီးကြက်ခဲ့တဲ့ကင်ဂျုံအန်အကြောင်းပါ။ဒုံးကျည်လက်နက်စမ်းသပ်မှုအစီအစဉ်တစ်ခုကိုမြောက်ကိုရီးယားကောင်းဆောင်ခင်ဖြုံအန်ကိုရိုင်းကြီးကျက်ကုတ်ကဲပြီးတော့စောင့်ကြည့်ခဲ့ပါတယ်။မြောက်ကိုရီးယားဟာအခုနှစ်အတွက်ပထမဦးဆုံးအကြိမ်မဟာဗျူဟာလက်နက်စမ်းသပ်မှုအနေနဲ့မတ်လ2ရက်ကဂျပန်ပင်လယ်ဘက်ကိုဒုံးကျည်နှစ်ဆင့်ပစ်ခတ်ခဲ့ပါတယ်။တောင်ကိုရီးယားစစ်တပ်ကမြောက်ကိုရီးယားရဲ့အရှိတ်ဘက်ကံယူရန်ကနေတာတို့ဒုံးကျည်နှစ်ဆင့်ပစ်လွှတ်လိုက်ကြောင်းထောက်လှမ်းတွေ့ရှိခဲ့တယ်လို့ထုတ်ပြန်ပါတယ်။မတ်လ3ရက်မှာတော့မြောက်ကိုရီးယားအစိုးရပိုင်း KCNA သတင်းဌာနကလက်နက်စမ်းသပ်မှုအစီအစဉ်ကိုခေါင်းဆောင်ကြီးခင်ကိုရိုင်းအနီးကပ်စောင့်ကြည့်ကုတ်ကဲခဲ့ကြောင်းအတိအပြုဖော်ပြသွားပါတယ်။ KCNA ကထုတ်ပြန်လိုက်တဲ့ဓာတ်ပုံတွေမှာခင်မာနှာခေါင်းစည်းမျက်နှာဖုံးတက်ဆင်ထားတဲ့စစ်ဖက်အရာရှိတွေနဲ့အတူဒုံးကျည်စမ်းသပ်မှုကိုစောင့်ကြည့်နေရကိုတွေ့ရပါတယ်။မြောက်ကိုရီးယားမှာ COVID-19 ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြုံနေရပြီလို့ကောလာဟာလာတွေထွက်ပေါ်နေပေမဲ့အစိုးရကအတိအပြုထားတာတော့မရှိသေးပါဘူး။လေလာသူတွေကမြောက်ကိုရီးယားဟာစစ်တပ်ထဲမှာဗိုင်းရပ်ကူးစက်နိုင်ခြေတွေကိုတားဆီးဖို့အတွက်စီးရေးလေ့ကျင့်မှုတွေနဲ့စီးရေးလှုပ်ရှားမှုတွေကိုအတိုင်းအတာလျှော့ချလာနိုင်ကြောင်းမှတ်ချက်ပေးထားကြပါတယ်။နောက်ထပ်အနေနဲ့အင်ဒိုနီးရှားရဲ့အနိုးကျဆုံးမီးတောင်မှာပောက်ကွဲမှုဖြစ်ပွားတဲ့သတင်းကိုပြောပြပေးချင်ပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့အနိုးကျအလှုပ်ရှားဆုံးမီးတောင်တစ်လုံးဟာမတ်လ3ရက်မှာပြင်းပြင်းထန်ထန်ပောက်ကွဲလာခဲ့ပါတယ်။အင်ဒိုနီးရှားရဲ့အဓိကကျွန်းမကြီးဖြစ်တဲ့ဂျာဗာမှာတည်ရှိတဲ့မီယာပီမီးတောင်ဟာမတ်လ3ရက်မနက်အစောပိုင်းကပောက်ကွဲခဲ့တာပါ။မီးတောင်ကမှောက်ထုတ်လိုက်တဲ့မီးခိုးလုံးတွေနဲ့ချော်ပြားတွေဟာအမြင့်ပေ2000နီးပါးလောက်ထိရောက်ရှိခဲ့တယ်လို့ပညာရှင်တွေကပြောပါရယ်။မီးတောင်အနီးတစ်ဝိုက်ဧရိယာတွေမှာလည်းချော်ပြားတွေဖုံးလွှမ်းသွားခဲ့ပါရယ်။အာနာပိုင်းတွေကမီးတောင်ဝါနဲ့3ကီလိုမီတာပတ်လည်မှာအခြေချနေထိုင်သူတွေအလုံးကိုအ мян ဆုံးယာယီပြောင်းရွှေ့ကြဖို့တိုက်တွန်းထားပါရယ်။မီယာပီရဲ့တောင်ဆောင်တွေမှာမြေဩဇာကောင်းမွန်တဲ့ချော်မြေတွေရှိတာကြောင့်စိုက်ပျိုးရေးဖြစ်ထွန်းပြီးတော့ခြေရွာအချ
ချို့တီထောင်နေထိုင်ကြပါရယ်ပေတတောင်းနီးပါးလောက်မြန်မာရဲ့မီးတောင်ဟာအင်ဒိုနီးရှားမှာရှိနေတဲ့မီးတောင်ရှင်900ဝန်းကျင်မှာအလှုပ်ရှားအနိုးကျဆုံးတစ်ခုဖြစ်ပါရယ်ပြီးခဲ့တဲ့နှစ်ကလည်းမီးယာပေရဲ့အတွင်ပိုင်းမှာလှုပ်ရှားပတ်ကွဲပြီးတော့မဲနက်တဲ့မီးကိုလုံးကြီးတွေဥထွက်နေခဲ့ပူပါရယ်မီးယာပေဟာ2010တုန်းကနောက်ဆုံးအကြိမ်အပြင်းအထန်ပတ်ကွဲခဲ့ရမှာတော့လူပေါင်း353ဦးအထိအသက်ဆုံးရှုံးခဲ့ပါရယ်အင်ဒိုနီးရှားဟာပစိဖိတ်မီးကွင်းဒေသလို့ခေါ်ရတဲ့ရေအောက်မီးတောင်ရပ်ဝန်းနဲ့ဆက်ဆံတရှိနေပြီးတော့ငလျင်လှုပ်ခတ်မှုတွေမီးတောင်ပောက်ကွဲမှုတွေနဲ့မကြာခဏကြုံတွေ့ရလေးရှိပါတယ်။အခုနောက်ဆုံးအနေနဲ့တုံမန်လဲမဲ့ကိစ္စအထမမြောက်ရင်အာဖဂန်တပ်တွေကိုတိုက်မယ်လို့တာလီဘန်သတိပေးတဲ့အကြောင်းကိုပြောပြပေးပါမယ်။အမေရိကန်နဲ့သဘောတူညီမှုရယူထားတဲ့တုံမန်လဲလေကိစ္စအထမမြောက်ရင်အာဖဂန်နစ္စတန်လုံခြုံရေးတပ်ဖွဲ့တွေကိုတိုက်ခိုက်မယ်လို့တာလီဘန်စစ်သွေးကြော်တွေကသတိပေးလိုက်ပါတယ်။အမေရိကန်အစိုးရဟာအာဖဂန်ကနေတပ်တွေရုတ်သိမ်းမှုအတွက်တာလီဘန်အနေနဲ့သမိုင်းဝင်သဘောတူညီမှုတစ်ခုကိုလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်။အဲ့ဒီသဘောတူညီမှုမှာမတ်လ10ရက်မတိုင်ခင်အာဖဂန်အစိုးရကဖမ်းဆီးထားတဲ့တာလီဘန်9000လောက်ကိုပြန်လွှတ်ပေးဖို့ဆိုတဲ့အချက်လဲပါဝင်ပါတယ်။အပြန်အလှန်အနေနဲ့တာလီဘန်တွေကလည်းအာဖဂန်လုံခြုံရေးတပ်ဖွဲ့ဝင်1000လောက်ကိုထိသိမ်းထားရကနေပြန်လွှတ်ပေးသွားမှာပါ။ဒါပေမဲ့အာဖဂန်အစိုးရကတော့အမေရိကန်နဲ့တာလီဘန်တို့ဆွေးနွေးထားတဲ့အချက်ကိုအတိအမှန်မပြုကြောင်းကြေညာပြီးတော့တုံ့ပြန်လဲလဲရေးဆိုတာကအာဖဂန်အစိုးရသားဆုံးဖြတ်ရမယ့်ကိစ္စလို့ထုတ်ပြန်ခဲ့ပါတယ်။အာဖဂန်သမ္မတအဖရက်ဂါနီကအခုလိုသဘောထားကြေညာလိုက်တဲ့နောက်မှာတော့တာလီဘန်တွေကလည်းတကယ်လို့သတ်မှတ်ရမှသာသူတို့ရဲ့တပ်ဖွဲ့ဝင်တွေပြန်လွှတ်မလာဘူးဆိုရင်အာဖဂန်အစိုးရတပ်တွေကိုထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့သတိပေးခဲ့ပါတယ်။အစိုးရပိုင်းမှာတော့အမေရိကန်နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပီရိုကအာဖဂန်အစိုးရနဲ့တာလီဘန်တွေကြားတုံ့ပြန်လဲလှယ်မဲ့အစီအစဉ်တွေချော့ချော့မော့မော့နဲ့အထမြောက်လောက်လိမ့်မယ်လို့မျှော်လင့်ကြောင်းမှတ်ချက်ပေးထားပူပါတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျသားရှင်ဆွေးပြနဲ့ဖုန်းပေတွေကန်ဆန်းနိုင်မှုအစီအစဉ်တခုလာပါပြီ။ Germany News Digital ဝန်ဆောင်မှုကိုရရှိထားတဲ့ NPT စင်ကတ်သုံးတဲ့သူတိုင်းကန်ဆန်းနိုင်မယ့်ဖွင့်ဖြစ်ပါတယ်။ကျသားရှင်ဆွေးပြနဲ့ NPT ဖုန်းပေတွေကိုကန်တူးရှင်21ဦးချွေးချယ်ပြီးတော့ကျင်းစီပြောင်းပြန်လက်ဆောင်တွေပေးသွားမှာဖြစ်ပါတယ်။ Germany News ကစစ်မှုမှန်တမ်းများကိုအခုခေတ်ကနေတော့ကြီးကြည့်ချင်လဲဆိုတော့ NPT စင်ကတ်နဲ့8377ကို ON လို့တော့ပို့လိုက်ပါ။မမေ့နဲ့နော်8377